ကျန်းမာရေးနဲ့အားကစားဝန်ကြီးဌာနရဲ့ထုတ်ပြန်ချက်အရ COVID-19 အတည်ပြုလူနာသစ်169ဦးရှိပါတယ်။အဲ့ဒီထဲမှာသင်္ကန်းကျွန်းမြို့နယ်ဟာအတည်ပြုလူနာ100နီးပါးအထိရှိပါတယ်။ဒါအပြင်သေဆုံးသူကလည်း4ယောက်ထပ်တိုးလာပါတယ်။အခုဆိုရင်မြန်မာနိုင်ငံမှာ COVID-19 အတည်ပြုလူနာ1809ဦးသေဆုံးသူ12ဦးရှိနေပါပြီ။ဒီအခြေအနေတွေနဲ့ပတ်သက်ပြီးတော့သွားပြီးတော့သတင်းယူနေတဲ့ကျမတို့ရဲ့သတင်းတောင်နူရာကိုဆက်သွယ်မေးမြန်းကြည့်ပါဦးမယ်ရှင်။ဟုတ်ကဲ့နူရာရေးဒီCOVID-19 အတည်ပြုလူနာသစ်တွေနဲ့ပတ်သက်ပြီးတော့လေဘာတွေသိထားပါလဲဟုတ်ကဲ့ပေါ့နော်ဒီကျမရင်းနဲ့အောင်စားဝန်ကြီးဌာနရဲ့ထုတ်ပြန်ချက်အရပေါ့နော် COVID-19 အတည်ပြုလူနာအသစ်169ဦးရှိရပေါ့ဒီထဲမှာဆိုရင်တော့ရန်ကုန်တိုင်းကတော့168ဦးကြီး COVID-19 အတည်ပြုလူနာသစ်ရှိခဲ့ရပါအဲပြီးတော့ဒီကနေ့မနက်ထုတ်ပြန်ချက်ထဲမှာဆိုရင်နေပြီးတော့ Beauty 3မြို့နယ်ကအတည်ပြုလူနာအသစ်တဦးတွေ့ရလို့သိရပါတယ်။သူဟာဆိုရင်လည်းဒီတမဒယုံမှာတာဝန်ထမ်းဆောင်နေတဲ့အရာရှိတဦးဖြစ်တယ်လို့သိရပါတယ်။ဒီအားနဲ့ပတ်သက်ပြီးတော့ပေါ့နော်သူတို့တမဒယုံကိုတော့လောက်တောင်းချသွားမှာမဟုတ်ဘူးလို့သိရတယ်။လက်ရှိဒီပိုးတွေ့လူနာရဲ့ယုံခန့်နဲ့သူနဲ့ထိတွေ့ခဲ့တဲ့လူတွေက quarantine လောက်ဆောင်ထားမယ်။လက်ရှိအချိန်ထိကတော့ဒီဥဇော်ထေးအပါဝင်ပေါ့နော်စုစုပေါင်း48ဦးကိုတော့ quarantine ချဖို့ဆောင်ရွက်နေပြီလို့သိရပါတယ်ရှင်။နောက်တစ်တဦးကတော့ဒီကချင်ပြည်နယ်ကနေပြီးတော့မြချင်းသားမှာပိုးတွေ့လူနာတဦးအသစ်ရှိရဲဆိုမှဒီစက်တင်ဘာလ10ရက်နေ့ညမှာထုတ်ပြန်ခဲ့ရပါတော့သူကဆိုရင်ဒီစက်တင်ဘာလ6-4ရက်နေ့မှာပေါ့နော်ယထာနဲ့မန္တလေးကနေပြန်လာဖြစ်ပြီးတော့စက်တင်ဘာလ5ရက်နေ့မှာမကြီးနာမြို့ကိုရောက်ရှိလာဖြစ်ပြီးနေအိမ်ကိုပြန်သွားဖြစ်တဲ့လူတည်းရဲ့ဖြစ်တယ်လို့သိရပါတယ်သူရဲ့နေအိမ်ကတော့ဒီအိမ်ရတာယာပေါ့ရက်ကွက်မှာရှိရလို့သိရပါတယ်စက်တင်ဘာလ6ရက်နေ့မှာတော့သူကဒီဖြားပြီးတော့ဖြားနာချောင်းဆိုးဖြစ်ပြီးတော့ဒီမကြီးနာပီတူစေယုံကြီးကိုတွားရောက်ပြသခဲ့ပြီးတော့သူ့ကိုဒီစောင့်ကြည့်လူနာပြတ်တက်မှတ်ပြီးတော့ပိုးရှင်ပစ္စည်းရဲ့ခါမှာပိုးတွေးခဲ့ရလဲဖြစ်ပါတယ်လက်ရှိမှာတော့သူ့ရဲ့မိသားစုအပါအဝင်သူနဲ့ဒီထိတွေ့ခဲ့တဲ့သူစုပေါင်း9ဦးကိုတော့ quarantine ထားထားရလို့သိရပါတယ်ဒီဩဂုတ်လ29ရက်နေ့မှာဆိုရင်လည်းဒီမန္တလေးမှာသူနေခဲ့တော့ကပေါ့နော်ဒီဩဂုတ်လ29ရက်နေ့ကစပြီးတော့ဒီဖျားနာချောင်းဆိုးတဲ့အတွက်ဒီစေခန်းတွေ3ကြိမ်ပြခဲ့တယ်ဒါနဲ့ပတ်သက်ပြီးတော့လည်းဒီမန္တလေးမှာသက်ဆိုင်ရာကျန်းမာရေးဌာနတွေကိုဆက်သွယ်ထားပြီးဖြစ်တယ်သူသွားတဲ့နေရာတွေသူနဲ့ထိတွေ့ခဲ့တဲ့သူတွေကိုဟုတ်ပြောပြထားပြီးဖြစ်တဲ့ကြွတာကျွန်မလေးကကျမရေးဌာနအနေနဲ့လည်းဆက်လက်လှုပ်ဆောင်နေရလို့သိရပါတယ်အဲဒါပေမဲ့လည်းဒီစက်တင်ဘာလ4ရက်နေ့ညနေ4နာရီပေါ့နော်ဒီမန္တလေးကနေမြစ်ချနာကိုချက်ပါလာတဲ့အမှတ်55အဆက်အမြန်ရထားပေါ့အချက်တန်းတွဲနှစ်မှာပါလာတဲ့သူတွေကိုတော့သူတို့အခုချိန်ထိဒီဆက်တွယ်လို့မရသေးဘူးပေါ့နော်ဒီသူတို့တွေအနေနဲ့လည်းဒီနီးစက်ရာကျမရေးဌာနတွေအုပ်ချုပ်ရေးမှုတွေကိုဆက်တွယ်ပေးဖို့ဒီမြစ်ချနာအတာဝန်ရှိသူတွေကတောင်းဆိုထားတယ်လည်းတွေ့ရပါရဲ့ရှင်ဟုတ်ဟုတ်ကဲ့နူရာရေတို့တွေမြန်မာပြည်မှာဒီကိုဗစ်စားဖြစ်ခရဲကတေဆုံးသူ6ယောက်ရှိတယ်ဆိုတာတော်တော်ကြာတဲ့ကာလပေါ့နော်ဟိုနောက်ထပ်ထပ်တိုးပြီးတော့တေတဲ့သူမရှိဘူးအခုကျတော့တေဆုံးတဲ့သူတွေလည်းထပ်တိုးလာပြီအဲ့တော့သူတို့တေဆုံးသွားတာတွေကဒီယောဂအခံတွေကြောင့်မဲလားဟုတ်ကဲ့ပေါ့နော်ဒီကျမရင်းနဲ့အားစားဝန်ကြီးဌာနထုတ်ပြန်ချက်ထဲမှာဆိုရင်တော့ဒီကိုဗစ်ကြောင့်တေဆုံးသူအသစ်4ဦးရှိရပေါ့ဒီထဲမှာဆိုရင်ဒီမော်လမြိုင်ဆေးရုံမှာဆေးကုသမှုခံနေရတဲ့အသက်65နှစ်အရွယ်အတီပီယူလူနာ1629သူအားဆိုရင်လည်းဒီစီချိုသွေးသွိုးယောဂအခမ်းရှိရအတွက်ဒီပြင်းထန်တဲ့အဆုတ်ရောင်ယောဂကြောင့်ဒီအသက်ရှူလမ်းကြောင်းရုတ်တရက်ပျက်စီးပြီးတော့စက်တင်ဘာလ9ရက်နေ့နေ့လယ်မှာတိတ်ဆုံးသွားရဆုံးမှာဒီကျမရဲ့နဲ့ထုတ်ပြန်ကြတယ်ပြီးတော့ဒီဖောင်ကြီးကိုဗစ်ကုသရေးမှာဆေးကုသနေတဲ့အသက်82နှစ်အရွယ်တီပူလူနာ1485သူအားဆိုလည်းဒီစီချိုသွေးသွိုးယောဂအခမ်းရှိပြီးတော့စက်တင်ဘာလဒီရှိရနေ့မွန်လွယ်ပိုင်းမှာပဲသူလည်းဒီပြင်းထန်တဲ့အဆုတ်ရောင်ယောဂကြောင့်ဒီအသက်ရှူလမ်းကြောင်းပျက်စီးပြီးတိတ်ဆုံးသွားတယ်နောက်တစ်ဦးကတော့ဒီဝေဘာကီဆေးဦးမှာဆေးကုသနေတဲ့ဒီအသက်50နှစ်အရွယ်တီပြူလူနာ185ပေါ့သူကလည်းဒီစက်တင်ဘာလ9ရက်နေ့မှာရုတ်တရက်နှလုံးရက်တယ်ပြီးတော့ပြင်းထန်တဲ့အဆုတ်ရောင်ယောဂါကြောင့်မို့တိတ်ဆုံးသွားတယ်ဆိုပြီးတော့ကျန်းမာရေးနဲ့အားကစားဝန်ကြီးဌာနထုတ်ပြန်ကြားတယ်နောက်ဆုံးတစ်ဦးကတော့ဒီအသက်58နှစ်အရွယ်ပေါ့အတီပြူလူနာမှာ1690နှစ်သူကတော့ဒီသင်္ကန်းကျိုးပြည်သူဆေးဦးကြီးမှာဆေးကုသနေရဖြစ်ပြီးတော့သူလည်းစီချိုသွေးသောယောဂအခမ်းရှိရလူဖြစ်တယ်လို့သိရပါတယ်စက်တင်ဘာလဒီ9ရက်နေ့ညနေပိုင်းမှာတိတ်ဆုံးသွားတာဖြစ်တယ်လို့သိရတယ်ပေါ့ဒီမြန်မာနိုင်ငံမှာကိုဗစ်ဆက်ဖြစ်တဲ့ဒီကိုဗစ်ဆက်ဖြစ်တဲ့ဒီ3လကျော်လဲလအတွင်းမှာဆိုရင်ပေါ့နော်တိတ်ဆုံးတဲ့သူ6ဦးသာရှိခဲ့ပေမဲ့ဒီအခုနောက်ပိုင်းဒီဒုတိယကိုဗစ်ပေါ့နော်ဒုတိယလိုင်းကိုဗစ်စတဲ့အချိန်ပေါ့ဩဂုတ်လ16ရက်နေ့ကစပြီးတော့ဒီ3ဘတ်ကျော်အတွင်းမှာတိတ်သုံးဘတ်ကျော်အတွင်းမှာပေါ့နော်တိတ်ဆုံးတဲ့သူ6ဦးအထိရှိလာရလဲဖြစ်ပါတယ်အဲဒီကိုဗစ်ဆက်ဖြစ်တဲ့ဦးကတိတ်ဆုံးတဲ့သူတွေကိုကြည့်မယ်ဆိုရင်လဲဒီစီချိုသွေးသောယောဂအခမ်းရှိတဲ့သူတွေဖြစ်တယ်ဒီနှလုံးယောဂအခမ်းရှိတဲ့သူတွေဖြစ်တယ်ပြီးတော့လဲဒီတိတ်ဆုံးတဲ့သူအများစုဟာဆိုလဲအသက်50ကျော်အရွယ်ဖြစ်တယ်လို့လဲအရွယ်တွေဖြစ်နေရကိုလဲတွေ့ရရပေါ့လက်ရှိမှာလဲဒီယောဂကိုဗစ်အတည်ပြုလူနာတွေချဲမှာပေါ့နော်ဒီအသက်
勉勉强强吧，那都是收银员的路呢，省的物体细的路来抵押吧也行哈。哦，好个吧，啊，可的那些旮旯挺嘛哩，但你伢嘞嘛，和不对是都啊，伢种些代的，但俺种没有那个 music 种才能不得比咯，怕人伢抵他吧的嘞。OK， 我的员工当天嘛，的啊，这对是的呀，超市十五天嘛，所以不喏，顶间做啊，的给你们那图片的天嘛，可能十栋五百不，的都五十栋啊，可能十栋五十栋啊嘞不喏，的 music 种啥都行嘞，给对方撇点什么，给对方文章的撇点什么的 music 呢，这嘛有些啊的呀嘞，十点半啦，东阳人家个图片的 music 种嘛，种啊文章的五啊，都罗啊的，啊的比如那可能啊，你这点呢去做比较关键。查嘞，关人点查比较部队的部队开嘞，哎，伢团起码呗，都罗的 music 上帮喏的啥都上来给的有，都罗老当查查来批巴嘞，比如的文坛都有嘞，都罗上他嘛关人点查查嘞，的关人点查人嘞，苦嘞是部队啊来批巴嘞，但嘞不得比哦的，都罗的上我老当么查开嘛帮喏，上嘛拉要啥都开嘞堵嘞，上我拉要开嘞堵嘞个的。有那个那个的，图片多嘛，然后后边买的，但一生啊，你没咋看嘛，都六年的拉比奥，这么一时间，我图片多不稀的了来的，人家就没有那六多公司那个的低压话一些，那些前提了都六的，我谈的那不得比奥，都六提出来都六个，都六来两比奥，松山的三片的六来低压话嘞，第三到三六来的都六个了，没咋看嘛，都六商业多没六低压话一些好。OK 吧，牛大爷的阳光太麻利。部队路那里，伢拉的一拽的，没有那些怪队嘛。咱妈也是羡慕的，路上里的一千里哦，不露西话嘞。我给我的员工打嘛，帮我的部队路那里伢拉的一拽的，没有那些怪队嘛，帮我的咱妈也是羡慕的，路上里的都要话嘞。但那不得比我来的，比都的咱妈哟，你的招聘伢些的咱妈了，违反目的名单的呀，帮我。哎，把路上的招话了的，咱妈也，咱妈也那二十五级才拿招聘出来的，首先就是羡慕吃白瓜，所以还没有人。没老上来对呀嘞，比如的路数路位的偏薄啦些，比如的部队的路呢，伢子嘛说的嘞的，要个那看他们别办的部队啊偏的做的路数太嘛不孬的，过分那点 silent carry 啊的，怕啦那点做嘞的的，这么一些比如的看路数路位偏薄啦些，要个不过山那点的，偏啦那点说比如路呀的宝马违反目的，新的啊嘞偏吧偏。别把嘞，但那不得比，只喏的，咱妈伊那二十五就他那大温西都多，啥都没面子，看嘛咯，都罗大阿罗的，你等着，其实奶奶少爷大撇的多的，你等着，咱妈伊温餐的咯，都罗阿爸温老少那撇的啵，别的都罗奶奶的罗阿吃对个，来么咋开嘛？你比到数一生，破一生，别的当地的阿破一生，奶都罗别来你那边，罗阿吃的毕生多阿没罗来提阿话嘞，你个都罗的阿老少爷阿罗的 stay at home， 今年查嘞没有奶瑞嘛啵，喏都罗奶奶的，要个来看呐。就是我们的阿婆，喏，等的阿些要跟阿拉看下，皮包来看嘛的，得三幺五，比如张家也买，比如地皮发给你的嘛，多比如别大也买，所以好，都罗地价地皮也比现在你呢，都罗到楼上那皮得罗来地阿话嘞，比如的部队路那里伢拉来做嘞，都罗路数路外面皮包是现在做嘞，都罗到地价地些好没有那个，乌沙比上面那罗来地阿话嘞些，那比如的部队路那里伢拉来做，都罗地些用的，不喏，别些用些用的楼老木小嘞，都罗地些马拉可能也嘛。别说你嘛，各位路那里个，古大伯都罗楼上查嘞，所以第十天嘛，拉可能你嘛，第怎么样那阿个查问题谈谈，周边查下啵。不要来的，个人点三大嘞嘛，啵，喏，可能平时部队路那里面来，就部队路那里呢，体检密度嘞，不面来嘞，第体检密，哎，不面来，就个人点三大都要的，都要不要的，你才要度嘞面来啵，第多来都罗个人点三大，龙老木需要我们查看嘛的，各位能搞过，听说古大爷没有打算不好搞么的呢的。这么一年，阿个在文具厂那个地表要突变多没多嘞？地下话嘞些好。好个，可能没有票价比咯，接触的嘛嘞，努力耶。他说 ，COVID-19 地表路那的，地下过是可能要对世界的前卫呢不得比。这么容易突然到努力过，实在没命个了吧？十来比罗突然那个电视比把我们先。